နံပါတ်တိုက်ဒီအုပ်ချုပ်ထောက်ပံ့မှုကတိုက်ပွဲကိုအဆုံးဖြတ်ပေးနေပြီးသားဖြစ်တယ်ဆိုတဲ့ဟာအာဇင်ရိုမဲဗိုလ်ချုပ်ကြီးအာဇင်ရိုမဲပြောသွားတဲ့စကားလို့အဲ့တော့အုပ်ချုပ်ထောက်ပံ့မှုကတိုက်ပွဲကိုချိုးပြီးတော့အဆုံးဖြတ်ပေးနေပြီအားလုံးပဲမလာပါရောအဲဒါကျွန်တော်တို့ပြည်သူ့အမှန်ငါတို့တန်ဆိုတဲ့အစီအစဉ်မှာကျွန်တော်တို့ရဲ့ဒါအမြဲတမ်းနဲ့အထူးအစီအစဉ်အထူးအစီအစဉ်နဲ့ကျွန်တော်နဲ့ဒီနေ့ကမထူးတထူးအစီအစဉ်လေးပေါ့အဲဒီအစီအစဉ်လေးတစ်ခုမှာဒါကျွန်တော်တို့ဧည့်သည်တော်တယောက်တော်လိုင်းအတွက်အရေးကြီးတဲ့အစီအစဉ်အစီအစဉ်လေးပေါ့နော်ဧည့်သည်တော်တယောက်ဖိတ်ခေါ်ထားတယ်ဧည့်သည်တော်နဲ့မိတ်ဆက်မပေးခင်မှာကျွန်တော်တို့ဒီတော်လိုင်းရဲ့ဟိုကာကွယ်ရေးဝန်ကြီးပေါ့နော်အဦးကြီးမုံပြောခဲ့တဲ့အကြားလေးရှိတယ်ကဒီတော်လိုင်းရဲဘော်တယောက်အတွက်ထောက်ဖို့အနည်းဆုံးထောက်ဖို့9ရောက်လိုအပ်တယ်ဆိုတော့စကားလေးကိုကျွန်တော်အခြေခံပြီးတော့ပြန်ပြီးတော့မိတ်ဆက်ပေးမှာဖြစ်တယ်အဲ့တော့ထောက်ဖို့ဘလောက်အရေးကြီးကြောင်းကိုဒီနေ့ကျွန်တော်တို့ညီကို3ယောက်ပြောပြပေးသွားမှာဖြစ်ပါတယ်ဗျထောက်ဖို့အရေးကြီးကြောင်းကိုပြောဖို့အတွက်တကယ်မြေပြင်မှာထောက်ဖို့အတွက်ထဲထဲဝင်အလုပ်လုပ်နေတဲ့ဒီကဒီ future hope ပေါ့နော် the future hope supporting group အနာဂတ်မျှော်လင့်ချက်ထောက်ဖို့ဖွဲ့ဘန်ကောက်ခြေဆိုင်ကထောက်ဖို့ဖွဲ့ရဲ့ဥက္ကဋ္ဌဖြစ်တဲ့ကိုမိုးနဲ့ကျွန်တော်ကမိတ်ဆက်ပေးကြည်မာရဲ့သူနဲ့စကားဆက်ပြီးတော့ပြောကြမယ်ပေါ့ဟုတ်ပါဘူးအကြောင်းနေအဲ့တော့ကိုမိုးအဖွဲ့အကြောင်းလေးတစ်ချက်မိတ်ဆက်ပေးပါဦးကျွန်တော်တို့အဖွဲ့ကနာမည်ကတော့ The Future Hope Supporting Group ဟုတ်ပါဘူးနာဂတ်မျော်လင့်ချက်ထောက်ဖို့ဟုတ်အကောင်မှာအခြေဆိုင်ချုံပူရီမြို့နယ်မှာအခြေဆိုင်တာပါနော်ဟုတ်အဲကျွန်တော်တို့ဘုံပြောတော့ပြောတော့ပြောတော့ပြောဘုံပြောဒီမှာကျွန်တော်တို့လူတန်းနယ်ဒီအခုပြင်းပြပေါ့နော်ပြင်းပြကျွန်တော်တို့တလောက်အနည်းဆုံးဘတ်6000ကျော်တစ်ခါတလေသသိန်းကျော်သွားတာမျိုးလည်းရှိတယ်ပေါ့နော်ဒါဒါပြည်သူတွေဒါတပတ်တစ်ခါကျွန်တော်တပတ်ကိုတစ်ရက်ထွက်ပြီးတော့ကျွန်တော်တို့ကောက်ခံတဲ့ဟာကနေပြီးတော့ဘတ်6000တလောက်အနည်းဆုံးဘတ်6000ဟာမိုက်တယ်နော်အဲ့ထဲမှာမှကျွန်တော်တို့ခုနပြောတဲ့ကျွန်တော်တို့ဒီအဖွဲ့ကရန်ကုန်မြို့ထဲကဒီတလသုံးဆွဲလိုက်လို့ပူလာတဲ့ငွေတွေရောဒီထဲမှာကျွန်တော်တို့ပေါင်းထည့်ပြီးတော့ဟုတ်ထပ်ပေါင်းထည့်သေးရာဟုတ်အဓိကကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကိုထောက်ပံ့ပေးဖို့ပေါ့ဒါပထမတစ်ရည်ရွယ်ချက်ပေါ့ဟုတ်ဦးစားပေးပေါ့နော်ဦးစားပေးရည်ရွယ်ချက်ပေါ့နံပါတ်1အချက်ကတော့ကျွန်တော်တို့စစ်ပေးရှောင်ပြည်သူတွေအတွက်ပေါ့အခုလည်းကျွန်တော်တို့အဲဆောင်ရွက်နေတဲ့အပိုင်းကြီးရှိတယ်ပေါ့နော်ဟုတ်ဟုတ်ကျွန်တော်တို့ဒီမှာစစ်ပေးရှောင်စခန်းတစ်ခုကိုလာပြီးတော့ဆောင်ရွက်တဲ့အကြောင်းပေါ့နော်ဟုတ်အကြောင်းကလေးတွေဒါပထမတစ်ခေါက်လာတဲ့အချိန်မှာကျွန်တော်တို့ဘက်ကတော်ရှိတဲ့ဟိုလူကြီးပိုင်းတွေပေါ့တစ်ခေါက်လာတဲ့အချိန်အတီးကအကူနဲ့ပဲပေါ့နော်ဒါကျွန်တော်တို့ဒီအကူကတော့ကိုတလင်းအောင်တော့ဒီကျွန်တော်တို့အနာဂတ်မျိုးလေးချက်ထားဖို့အဖွဲ့ကိုစိတ်ရောကိုပါဒါကူညီဆောင်ရွက်ပေးနေတယ်ဂျားလေးကနေဆောင်ရွက်ပေးနေတာပေါ့နော်ဟုတ်ဟုတ်အကူနဲ့အလူပထမတစ်ခေါက်လာတယ်လာတော့ကျွန်တော်တို့ကပထမတစ်ခေါက်ကတော့ကျွန်တော်တို့ကဒီ၄လတစ်ချိန်ကျွန်တော်တို့ရှိမှာပေါ့နော်ဒီစစ်ပေးရှောင်ပြည်သူတွေအတွက်ဆိုပြီးတော့ကျွန်တော်ရိတ်ခါစုတာရှိ၄လတစ်ချိန်ဟုတ်ဒါနောက်ထပ်အစီအစဉ်တဲ့ဒီတခြားရက်ွက်တခြားမြို့နယ်တွေတခြားရက်ွက်တွေတဲ့ကျွန်တော်အလူကန်သွားတော့ဒီချုံပူရီမြို့နယ်နည်းနည်းပဲကြံတယ်သွားတဲ့နေရာတွေကအဲ့လိုကျွန်တော်ရက်ွက်ဒီမှာမဟုတ်ဘူးကျွန်တော်ဟိုသွားတာဝုံသွားတာအဲ့တော့အဲ့ကဟိုလှူဒန်းလိုက်တဲ့ရိတ်ခါပစ္စည်းတွေအဲ့လိုပေါ့အစရှိတဲ့လူသုံးကုန်ပေါ့နော်အဲ့လိုကျွန်တော်တို့ဒီအင်ဂျီဝက်ဆာတွေအဲ့ဒါတွေကျွန်တော်ရုံးမှထားတယ်ဩပြီးတော့မှကျွန်တော်တို့ဒီအင်ဂျီဝက်ဆာဆိုရင်လည်းကျောင်းကြားလေးဝက်မိန်ကလေးဝက်ခလေးပေါ့နော်အဲ့ဒါခွဲပြီးတော့တစ်ခါပြန်ပြီးထုတ်ပိုးတော့အဲ့ဒါကိုကျွန်တော်တို့လေးလက်တစ်ချိန် run နေပေါ့နော်ပို့ပြီးတယ်ဟုတ်ဟုတ် best count တောင်းမယ် best count တောင်းမယ်အဲ့လိုမျိုးပေါ့ဟုတ်ပို့ဆောင်ဒါလည်းဒီတစ်ချိန်နဲ့ဒီတိုင်းပါပဲအဲ့လိုပို့ဆောင်ရင်းနဲ့အကူနဲ့ပေါ့နော်အကူကြီးအကူရဲ့အကူကြီးနဲ့ကျွန်တော်တော့ပို့ရင်းနဲ့မှအဲ့စပီးကြောင့်စက္ကန့်မှာခလေးတွေမိုးရတဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီ9လပိုင်းလောက်တည်းကကျွန်တော်တို့ချိတ်ဆက်မိတာပေါ့နော်အဲ့ကလေးတွေကျောင်းကတော်တော်ပဲဟောပေါ့ဒီအကာတွေပါလည်းမရှိဘူးဒီလိုတာလဘတ်နဲ့ပဲမိုးထားတာဆိုတော့ဆရာတွေအဲ့ကဗိုလန်တီးယားဆရာတွေဆရာမတွေအကူကြီးတောင်းတာပေါ့ဒီမိုးရွာတွေရောက်လာလို့ရှိရင်ကလေးတွေကျောင်းတက်ဖို့အခက်အခဲဖြစ်လို့ကျောင်းလေးစောက်ချင်ပေါ့နော်ကျောင်းစားဖို့အကူကြီးတောင်းတဲ့အပိုင်းပေါ့အဲ့ဒါနေစပြီးတော့ကျွန်တော်လုတ်ဖြစ်တာပေါ့နော်အဲ့တော့ဒီကျောင်းထဲမှာကျွန်တော်တို့ဒီကျောင်းစားဖို့အတွက်ကျွန်တော်တို့အခွင့်အရေးတာဝန်ယူတယ်နော်အကူနဲ့ပဲချိတ်ဆက်ပြီးတော့အလုပ်လုပ်တယ်ပေါ့နော်ဒီမှာကကျွန်တော်လည်းအဲ့ပါအဲ့ကိုရောက်သွားတယ်ဒါပေမဲ့ဟိုအလူရှင်ကတော့လည်းအဖွဲ့စည်းတစ်ခုကလည်းပါလာတယ်ပေါ့နော်ပါလာတဲ့ခါကျတော့ဒါကျွန်တော်နှစ်ဖွဲ့ပေါင်းပြီးဆောင်ရွက်တဲ့ဆိုရဲ
ตัวนี้อยู่เนาะครับแล้วไอ้ปลายนี่เนี่ยเราสร้างเยอะดิถ้าเราชีวิตชาวนี้เนี่ยปัดตะไปแล้วนอกจากเราเสร็จไปแล้วลุกออกลาได้ปลายหมดเนาะคลีคลีเนี่ยปัญญาไอ้ปลายที่เราปาแล้วเนาะครับแล้วนําเบ็ดเนี่ยนําเบ็ดต้องชะก็เราเราจังกุมันเลยมาชื่อนี่แหละနိုင်ငံရေးအခြေအစားဆိုပြီးတော့เนาะမတရားကောင်းတဲ့အတက်ခံတာတဲ့လူငယ်တွေထောင်ဝင်စားအတွက်ပေါ့ကျွန်တော်အခုဒီဆောင်ရွက်နေတဲ့ ဘောနော်အော်တာဝန်ခံနေတဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့ဒါလူတန်းနေတာလည်းရှိတယ်နော်အော်ဒါတော့ကျွန်တော်တို့ဒါဒီပရိုဇက်ကတော့ဒီတိုင်းမဲ့သွားနေတယ်ဘောနော်အော်အဲဒီကတော့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုထောက်ပံ့ပေးဖို့ရှေ့ခါတိုင်းဘောနော်ထောက်ပံ့ပေးဖို့ဒီဒုတိယတစ်ချက်ကတော့ဒီစေဘေးရှောက်ပြည်သူတွေကိုကူညီလူတန်းပေးဖို့တတိယတစ်ချက်ကတော့ခုနနိုင်ငံရေးအကြံအစည်များကိုနှိစော
ตัวนี่เสร็จตรงสัตว์ละวายหมดนี่เสร็จชาวเย็นนี่มาดาตรุพวกเนี่ยกูปรมาตรงจริงตุ้ยเลยอ๋อไม่ยากกูตายมุ้ยนี่อ๋อมุ้ยนี่กูไอ้มามิชิไลกูบอกไอ้มาดูมิชิเว้ยเนี่ยตรุพวกไอ้ยิ่งขายไปไอ้ตอนแรกด้วยหัวพิชเนี่ยพิลูชินตรุพวกเนี่ยสกัดเลยลาบิโอบีบอกอ๋อสูบิโอมาพอได้ยินมากูว่าดีอันนี้นั่นเสียงหายนี่ยะ แต่ตัวแต่ตอนยี่เลี้ยงก็ไม่มีใครเลยปุ่มดีก็ไม่ดีแน่สุดเลยยี่เลี้ยงไม่ได้สุดดอกเลยปุ่มดีก็อาเก้ามายี่วะเลยเก้ามายี่วะลูกเลี้ยงไอ้ตัวเนี่ยสาบิจงเลยเด้อจงนั้นยี่มาดีพอเลี้ยงยันตัวพ่อจ้าตัวพ่อจ้าไอ้ตัวลูกตัวพ่อจ้าไอ้ตัวตัวพ่อจ้าเดี๋ยวเดียวก็ท่านเป็นเท่าไหร่ยี่เลี้ยงถ้ากูสิบ่ะกูด่ากูสิบ่ะถ้าหัวไปมาเอ็งน้องต้องเป็นเลยล่ะเอ็งหัวไปลูกด่ายี่เลี้ยงสิบเปียงเลยยี
ောက်ဥက္ကဋ္ဌတစ်ယောက်ဥက္ကဋ္ဌသဘောထားနဲ့လည်းမပြီးဘူးနာယကနှစ်ယောက်ရှိရဲ့သူတို့ခေါ်ခေါ်နေနာယကနှစ်ပါးဆိုတော့အန်ဒီတို့တကယ်ဟိုဘန်ကောက်မှာတော်တော်ကိုကြားခဲ့ပြီးဖြစ်တဲ့အန်ဒီတို့ကနာယကနှစ်ယောက်သူတို့ဥက္ကဋ္ဌကလည်းနှစ်ယောက်အဲ့မှာဗန်နာအေးတင်သူကဒီအစင်းရင်းကိုင်းနေမှာသူက၅ယောက်ဝင်းကျင်ထားထားတယ်တယောက်သေးနဲ့ဘာမှမလုံးနဲ့ဘာမှဆုံးမြတ်တယ်အဲ့ဒါဘာနဲ့သွားအဲ့မှာကိုကဘာလေးတော့တွေးမိလဲဆိုတော့တို့ဘာလဲရုံးမဝကြတဲ့မျက်ရည်ဟုတ်ကားတွေကဟိုမြင့်မြတ်နဲ့ဟိုဟာနဲ့ဟိုအောင်ပိုင်နဲ့ဟုတ်ပြဿနာတက်တယ်လို့လေဟုတ်ဟုတ်အဲ့တော့ចောင်းရံမုံငွေကိုသုံးဆွဲရင်ဒီចောင်းရဲ့ဗန်နာရေးကိုတင်ပြရမယ်ဗန်နာရေးကလိုရင်ចောင်းတွေထုတ်ပေးမယ်ဆိုတော့အောင်ပိုင်ကဒါ तू ចောင်းကြီးပေါ့ तू तू က तू လှုပ်ရှင်တဲ့ဟာကိုဒီဟိုဟာကိုကောမဒီကိုပြန်ပြီးတော့အဲတင်ပြเสียလားอืมဆိုတဲ့ဟာပေါ့เนาะအဲ့လိုပြဿနာတက်ခဲ့လို့အဲ့ဒါလေးတော့မြင်အောင်လိုက်တော့ဒါအရန်ကောင်းတဲ့အပွဲစီစနစ်လေးပေါ့เนาะအဲအရန်ကောင်းတဲ့စနစ်ပေါ့เนาะဒါဟိုအတူယူမယ်ဆိုလို့ရှင်ဒါစကားစားရဲ့ဟိုဒါကောင်းသောအကျင့်ပေါ့เนาะဟုတ်တယ်စကားစားထဲမှာကောင်းသောအကျင့်อ่ะအဲ့ဒီအကျင့်ရှိရှိတယ်အခုအကိုတို့လုံနေဟာကဟုတ်တယ်တကယ်ဟိုအဲ့လိုမျိုးပြီးရင်ကြောင်းနေတယောက်ဟိုဖြစ်တယ်အခုအကိုတို့တောင်းတော့ဆိုလို့ရှင်မိုက်ကြီးနဲ့ဟုတ်မိုက်ကြီးနဲ့အဲ့တော့ဘယ်လိုဟိုဖြစ်လဲဆိုတော့ကိုတို့ကဒီတိုင်းပရာဟိတာအတွက်တောင်းတာဟုတ်ไรเดอร์တော့တော့သူတို့ကမိုင်းနဲ့អော်လိုက်တယ်ဘုံမှုတော့ပြန်ဖို့လမ်းစိတ်မိုင်းနဲ့អော်လိုက်ဟာဟိုလူတရားဟိုလူ200ဟိုလူ300ဟိုလူ500ဟိုလူ1000 ਨੇ လာထည့်ပြီးတော့มาပြန်ဖို့လမ်းစိတ်ကိုအဲ့ဒါအိတ်ထည့်ပြလိုက်ဩရောဘာမှလာဟိုဖြစ်မယ်ရောအကိုတို့ပြန်ဖို့ဒါကျွန်တော်တို့အဖွဲရံမုံဝင်ရနေပေးတာမဟုတ်ဘူးပြည်သူတဲ့အလူခံရတဲ့ထောက်ဖို့ငွေရကျွန်တော်တို့ပေးတာမဟုတ်ဘူးခေါင်းစဉ်နဲ့ကိုသူတို့လိုင်းငန်းဝင်ဝင်းရှိတယ်အဲဝင်းထဲမှာမိုင်းနဲ့អော်လိုက်တာဟုတ်ဟုတ်သူတို့ပြန်မယ်ဟုတ်ဟုတ်နှုတ်လမ်းကြီးထောက်ပံ့မှုလာပေးသူအဲဘုံဘလောက်ရလောက်ရတောက်လိုက်အဲ့ဒီအဲ့ဒီဟာကအဲ့ဒီဟာအဲ့ဒီတုန်းကပေါ့နော်ဘုကသူတို့ကရိတ်ခါကားတစ်စီးလုံးတင်ပေးလိုက်တယ်ကားစီးလုံးတင်ပေးလိုက်တော့ကားကဘန်ကောက်ကနေကိုတို့ဒီကိုပြန်ဆင်းလာအချိန်မှာ8000ပေးရတယ်ဟုတ်8000ပေးရတော့သူတို့ပေးလိုက်တဲ့ငွေကိုလည်းကားကလည်းထည့်လိုက်တယ်ဟုတ်ဟုတ်ဒါပဲတောက်ဖို့တီးတဲ့ကားပေါ်မှာအဲ့ရိတ်ခါနဲ့ကားသမားရေကိုယ်ရဲ့နောက်အဖော်တယောက်ရဲ့ဒါပဲပါဟုတ်အဲ့လေးယောက်တဲ့ကားသမားအမျိုးသမီးရေပေါ့ကိုတို့နှစ်ယောက်ကားပေါ်မှာကိုတို့ကအေးစေးအိတ်ပြီးလဲရရိတ်ခါအပြည့်နေဆိုဆန်အေးနေဆိုတော့တောက်ဖို့ကတီးတဲ့သူတို့ကမြင်စင်တာပဲဟုတ်သူတို့ကသူတို့ထည့်ပြလိုက်တယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ပြီးရင်ကိုတို့သွားတယ်သူတို့စီသွားလဲတယ်သွားလဲလို့ရှိရင်ဒီနေ့ဘသူ့အိမ်မှာထမင်းချက်ကိုတို့ကြွေးဖို့
Now ni berdua macam macam je. Oh. Now ni berdua macam macam je. Tua tu ngaya ni macam tu, ngaya tak pernah suai tapi je. Oh. Aiy, di dia lama mati tu, tahu apa ni? Jadi pernah ngui kan? Jadi bila ada tahu ngui dia ni, tapi apa mati? Lama aku mati dia. Cai dia. Lama mati dia. Lama mati dia. Tapi apa yang penting? Eh, ayo, jangan buat tu kau dia kau tahu ni siapa? Siapa? Tapi macam tu tu aku melihat awal tu lihat, dia orang ni, alu alu ni, tapi Jangan buat sekarang yang ini, yang mana ni, kan? Terus alusi dia, alusi. Jadi ni dia betul terus alukan. Oh, jangan cakap yang alu alu. Oh, tu semua jangan tonton long long low. Tapi, tahu le si dia, tahu low le si dia. Kau dah le. Ada orang bayar ni, yang ni orang mesti, kan? Super ni. Dia, anak mesti ni orang ni le. Mereka mida tu Taiwan, ni mewujud mida tu Taiwan. Kolej ko mida tu Taiwan, ko mida ko mewujud mida tu Taiwan ni. Betul tak? Tapi ni lalu guru ni ka, tahun ni. Okey, okey. Siapa jalan dulu ni? Okey. Tapi ni tahun ni Taiwan sah. Kau ni? Hahaha. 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 Kurun laut luar, no, di tudia kong tabu ini, dah macam, tapi usia ni ada di cara tudia kong tabu ini siapa le, dulu ayam musuh lu. Adi kalau pido pilih lah dek, kena lu tabang hui go. Usia ni ada piang bicara piang biar mew, piang pilih dek apa itu, lakukan piang biar, tempat biar mew, tabu piang biar mew, dah mew soalnya, no, jauh lakukan eh, dah mew piat. Cuma la pido aro di ni laut luar, di luar ni mah, pido aro berdaya luar, ame, cuma ayi berdaya yang ikan way raga, ikan way. Jika di dalam ponsel bima, ina buat lima mesir ya, orang mah. Labu ina pasang biaya mah. Buka lo biaya. Biaya. Kalau saya udah gue le, eh, pergi kau naik udah gue le. Atau biar kakak apa lah. Okey. Pi, ay mana thar le, pi o, tore o buat le, tore o buat le kakak apa lah. Okey. Eh, pi, tuan ini, gue dah jalu, thamai sah ini jauh le. Cuma ay, mah, thamai sah le, jono ay mah thamai sah le, ay thamai jika apa lah. Tak, dia kongja me, lama buat dia wen kongja me ha. No, dulu tu pisah je nak, no. Ado, dulu buaya leka, ado mew, kehu di di jaja lode buaya mulu. Di ni le di mah pih kopi yo. Sekali pih kopi. Adika, cah dulu le, dah guru gu, guru ye, lupa le seni le, no, seni le kau nak pih dua, dah mew soin pih dua le session le, pih aku nak lo, pih yo le pawen je nak le, nak gua gua ya, cawu pih dua, aku pih le deh mui pih kau le soal tijen ja. เออที่จริงเออเขาเดอาจารย์เราถ้าไปที่ดาวปูไรเดอาไอ้ที่ดาวพวกยาจังหวะเราเล่นกันยาชีวะสุดที่ไรเด็กขาดใจตัวรู้วันตายยาที่ก็ตัวรู้ปีที่พิจารณาเนาะโอ้งารู้ปีไรเด็กหงุดหงิดที่พวกยาว่าละเออที่พวกยาปีงารู้ด้วยเสียงทุบยันปีอะก้าวมาแล้วเนาะอะไรมีปัญหามีพิจารณาจังหวะคุณารู้ดาวรู้เส้นนี้เลือดทาร์เลยเขาช้าพวกยาเลยเลือดสีจริงเนาะปีงคุณารู้เตี้ยวเทนเนี่ยพามาส่งพิจารณาไม่ยาวอะไรเราตัวจ่าเลยว่าเราสอ แต่วิธีเอาเทนเนี่ยพามาลุลมยาวแต่เอ็มผู้ปนัมยูเนี่ยพามาลุลมยาวเอ็มเสียบามเอ็มเสียบามเอ็มอาจารย์ยูเอ็มกลุ่มปัทเทอร์ทาร์บเนาะเอ็มผู้ปนัมยูถ้าดีบามาลุลทาร์ในน่ะจุยรอผู้วิวตบหัวใจเลยนั่นคือว่าไอ้กลุ่มพิเศษเนี่ยพิเศษมั่งเนาะคุณอาดีดีผู้เรียนพิเศษเนี่ยหาเลยที่การที่ทั้งวงวิโก้ลงมาเมื่อที่เราไปรู้พิเศษเลยสุดแล้วเขาเส้นอะไรขาดตรงนี้ไม่เอา ที่ที่อันนี้เจ้าแต่เจ้าพี่อะไรพี่เราเล่นไม่พอเนาะอันนี้สุดเลยแต่พี่ตัวเราเล่นขันมาเว้ยถ้าไม่แม่กูรู้อันนี้กูรู้อธิมขันไม่ได้คุณอาลูกูรู้ถ้าพ่อเองคุณอาสังกายเอาก็ที่เอากูตลาดเราสุดที่เทวุ่นบีไอ้ที่อันนี้ต้องสวยเลยเปลี่ยนไอ้ที่อันตลาดลงต้องสวยเลยปูเล็กวิวเลยที่เทวุ่นทับเอาเทแล้วเราเย็นตัวจ่าเนาะแล้วน้องคุณมีจีน่ะว่าผมยอมแล้วยอมแล้วแต่ผมเนี่ยจะยืนดีเนี่ยวิจารณ์เลยเจ้าน้องคุณมีจีน่ะจ้า
ဟုတ်တယ်စီးအောင်နေပါတော့အဲ့လိုမျိုးလုပ်တဲ့အခါကျွန်တော်တိလောက်ပါတော့ဒီဘာပေါ့ကျွန်တော်တို့ဒီမဟုတ်လောက်နော်ဟုတ်လောက်ဒါစစ်တပ်ကိုပုံမှန်နဲ့ဖွဲ့ရတယ်ပါနိုင်နေပါတော့ပါနိုင်နေပါလာဖြစ်တဲ့အတွက်ကိုတို့အဲ့လိုမျိုးမှာတခဲကြုံရတာတွေရှိလာပါတော့ပြီးရင်အဲ့လိုမမရရဘယ်လိုမျိုးခက်ခဲတွေကြုံခဲ့ရဘူးလဲပေါ့နော်ဖြစ်ရတယ်ပေါ့မမရရဆိုရင်တော့အဲ့နေ့ကျွန်တော်တ
ตะชาบักก็อลูชินตะหยอกก็ดิสิเบ้ชาองค์นี่บ่เนาะสิเบ้ชาปิดตัวฤตัวหลุดั้นเจนโหยกกะปิสิลายอยู่บ่าสุบิแล้วเราพุ่งสัตว์ลาတော့เราก็ลูจีเตียเมียเราเกียวตั้วจ้ะอ๋อคลีคลีใบนี่เว้ยจ้ะเนาะครับไอ้มาเราเราตั้วได้สุดแล้วเราโหมาอลูชินนี่เราเราชิ้นจ้ะอืมถ้าพี่ว่าหัวนี้กูเผ็ดพี่ปิ้วออกมาบ่เนาะกูน่ะกูเปียวว่าดิเลยพี่ว่า ဒီတို့တွေကကိုဘယ်ကိုလူတိုင်းလိုက်တဲ့ငွေဘယ်ဟိုသွားတာလဲဆိုတာမျိုးတွေသူတို့စိတ်ထဲမှာရှိတယ်ဒါအရင်ကရောလူတိုင်းမျိုးဆိုတာမျိုးတော့သိမရှိဘူးမရှိတော့ခုနောက်ပိုင်းသိလာပြီဟုတ်တယ်ဘယ်လိုသွားတာမျိုးလဲပေါ့နော်အဲဆိုတော့လွတ်လပ်တဲ့အဖွဲ့တစ်ခုအနေနဲ့ကျွန်တော်စောင့်ရက်တာပေါ့နော်ဘုန်းတရားဆိုတဲ့ပုံစံမျိုးနဲ့ပဲစောင့်ရက်တယ်ဒါပေမဲ့သူတို့ကမေးတယ်သူတို့နန်းစံမေး
ตาจารย์เราปี้ทําวินจิบาจารย์เราเนี่ยส่งยังหมดมันตันนี่บ่อ๋อเป็นนี่มาเป็นดูด้านนี่อ๋อๆดูด้านนี่บ่แล้วกาวีตะเพิ่บไปผิดๆกาวีเพิ่บไปผิดๆดีสปีชองนี่ตะเพิ่บผิดๆจารย์เราอะไรอารมณ์ตู้ตู้อ่ะนะตู้ตะวิดีโอช็อตวิดีโอไฟล์นี่ได้ชื่อมั้ยเนาะจารย์ผมมันตันนี่ได้ชื่อมั้ยอ๋อๆ ไอ้มาไอ้เนี่ยไอ้ลูกก็ตรงไม่ใช่แต่ไข่นี่มาบ่ไอ้คลีนี่กูลาไปแล้วตะหยอดกูตอกท่าปုံยาบ่เลยจรเราเทรนเนอร์ไอ้คลีนี่ชื่อมันลาไปแล้วไอ้ลูกโตตอกเข้าตาမျိုးนี่ไม่จี้จี้กันမျိုးนี่ไอ้ลูกမျိုးเนาะอ๋อไอ้ลูกนักฆาตุงอ่ะอ๋อนักฆาตุงอ่ะだแม้ตะคู่กาวน่ะတော့คลีเนี่ยอติရှိတယ်ဗျသူတို့လုံနေတဲ့ရည်ရွယ်ချက်ကိုသူတို့သိတယ်ဒါတွေကြုံရမယ်ဆိုတာလေဆုံးเนาะအဲ့တော့คลีเ
တော့အဲ့လိုပြဿနာရှာလာမျိုးတွေပေါ့နော်ပြဿနာရှာဖို့အထိပေါ့နော်အမှန်တော့ကလေးတွေကိုဗျာဟိုပြောရမယ်ဆိုလို့ရှိရင်တော့ဟိုထွက်ပြီးတော့သူ့ကိုတစ်ခုခုလှုပ်စေခြင်းတဲ့ပုံစံမျိုးဒါပေမဲ့ကလေးတွေကအဲ့လိုမဟုတ်ဘူးသူတို့ထိမ့်ကြတယ်သူတို့ကသူတို့သူတို့လှုပ်နေတဲ့အလုပ်ကပါလဲဆိုတာကဒီတစ်ချက်ကတော့ကျွန်တော်အဖွဲ့ထဲမှာပါတဲ့ညီငယ်လေးညီမငယ်လေးအဲ့တစ်ချက်တင်းကြီးခံတဲ့အပိုင်းပေါ့နော်ဒီကမှာကျွန်တော်တို့လည်းလေးစားပါနဲ့သူတို့ဒီချစ်တဲ့ချစ်ကဲဒီခရီးတွေတော့တော်ကြတယ်ဘယ်လိုလဲအများကြီးပဲကျွန်တော်တို့ကျင်းရတာတွေအဲ့လိုဟိုပါပေါ့အလူခါသွားရတဲ့အဲ့လိုမျိုးပေါ့ချိုးနေဆိုလို့ရှိရင်ရှိတယ်အဲ့ခွဲထားတာရှိတယ်ဒါတချို့အရင်ရင်းနေတဲ့အလူရှင်တွေပေါ့ဒါသွားလို့ရှိလို့ရှိရင်ဟာကိုယ်အဖက်တယ်မသွားနိုင်တော့အော်အဲ့လိုမျိုးပေါ့ဟိုလည်းလည်းဘောမှလည်းရှိတယ်ဩအဲ့သူနေမင်းနဲ့သူဟာရှိတယ်အဲ့တခါအဲ့လိုမျိုးတကားပိတ်သွားတာတွေဘာလဲကျင်းရတယ်ဒီပါပေါ့အလူခံသွားတော့မှမြင်တော့မှအဲ့လိုမျိုးပေါ့နော်။တခါတည်းပါလေဆွဲပိတ်လိုက်တာမျိုးတွေပါလေပေါ့။ကလေးတွေဆိုတော့ဗျာအားလုံးကဟောပေါ့ဒီကိုယ်နိုင်ငံအတွက်ဟဲ့လားဒီဟောပေါ့ကိုယ်တက်နိုင်တဲ့ဘက်ကနေဆောင်ရွက်မယ်ဆိုတဲ့စိတ်လေးနဲ့အားလုံးအားတဲ့သူတော့တောင်းမှမရှိပါဘူး။အားလုံးပေါ့နော်။အားလုံးအလုပ်သမားတွေပဲဗျာဟဲ့လားဒီမှာလာပြီးတော့မိုင်းဂရန်တွေပဲ။အနောက်မှာမိဘတွေရှိတယ်ကိုယ်ထောက်ပံ့ပေးရမှာပေါ့နော်။မိဘလည်းရှိတယ်။နောက်ပြီးတော့ကိုယ်ဒီဟောပေါ့မိသားလည်းရှိတယ်ဗျာဟဲ့လား။အဲ့အတွက်ဒီမှာကျွန်တော်တို့လာပြီးတော့ပေါ့နော်ဟိုဒီစာဝတ်နေရင်ဘဝရှည်ရင်မိသားစုကြီးနဲ့လှုပ်လှလုံနေကြတယ်မအားတဲ့ဂျားတွေကနေဆောင်ရွက်နေတဲ့သူတွေပဲအားလုံးဒီမှာကျွန်တော်တို့ဒီမှာဒီလိုလှုပ်ဆောင်လို့ဒီအဖွဲ့ထဲမှာပေါ့နော်ဒါအကျိုးမြတ်ဒီရှိတာမျိုးမဟုတ်ဘူးဒါပေမဲ့အဲ့ PT တစ်ခုပဲဟုတ်ဟုတ် PT တစ်ခုပဲဒီလိုမျိုးဆောင်ရွက်လိုက်တယ်ဒီတလတ်မှာကျွန်တော်တို့ဒီလှူဒန်းလိုက်တယ်ဘတ်6000 9000အဲ့လိုမျိုးပေါ့နော်လှူဒန်းလိုက်တယ်ဘယ်တင်တာတူတူရတယ်လုပ်ရတဲ့အလုပ်မျိုးမဟုတ်ဘူးဗျ။ဟွန်းထိုင်းနိုင်ငံဆိုတော့ပူကိုတို့သိတဲ့အတိုင်းပဲဒီနိုင်ငံတကာရတဲ့ဒီဟိုပေါ့နော်ဒီနေစားကဒါတော့ဟိုပြောပြတာပါကြည့်မယ်ဆိုလို့ရှိရင်ဒါနေပါတယ်လို့ပြောလို့ရတယ်ပေါ့နော်ဟုတ်ဟုတ်အဲ့ထဲကနေပြီးတော့ဆောင်ရွက်ရတာလေဟုတ်ဆောင်ရွက်တော့မိသားစုလည်းထောင်ပံ့မယ့်အပိုင်းတွေရှိတယ်အဲ့ဒါဒီအလုတ်ကဘလို့မလုတ်ပဲနဲ့မနေလို့မရဘူးကျွန်တော်အလုတ်ကိုလုတ်ကိုလုတ်ကမလုတ်ကကျွန်တော်စာဝတ်နေလည်းရှိတယ်လေအဲ့တည်းကနေပြီးတော့ဆောင်ရွက်နေကြတဲ့ကလေးတွေဆိုတော့ပြောချင်တာတော့တကယ်စိတ်အရင်အခံနဲ့ပေါ့နော်ဟုတ်နိုင်ချင်းနဲ့နိုင်ချင်းနဲ့နိုင်ချင်းနဲ့မလို့နိုင်ရမယ်ဆိုတဲ့စိတ်နဲ့ပေါ့နော်ဟုတ်ဟုတ်အရင်ရရတင်းတင်းကိုပေါင်းကြတယ်ပေါ့နော်ကလေးအဲ့တော့အဲ့လိုကလေးတွေတခါတခါလဲသူတို့ဟာပေါ့သူတို့ရဲ့ဟိုစိတ်ခံစားချက်ရှိမှာပေါ့ဒါပေမဲ့ထိနိုင်တယ်ကလေးတွေဟုတ်ဟုတ်သူတို့ရဲ့အဲ့ဒီဒါစိတ်တခါတည်းပေါ့တချို့တွေဆိုတော်တော်ဆိုးဆိုးတွေရှိတယ်အဲ့လိုမျိုးတွေကိုပြောတာဆိုတာမျိုးတွေတည်အောင်ပေါ့နော်哦ဟိုဘက်ကဘောမလေးပေါ့อืมသူကရှုံးနေကြဆိုတော့ရှောက်ပြီးတော့မဲတာပေါ့ခွက်ခောက်ခွက်ခောက်ဘာဖြစ်လို့ခောက်လဲအဲ့ကောင်နေရာမှာခွက်လှူလာเนาะသူကခောက်မှာခောက်မှာဆိုတော့ကျွန်တော်တို့ကဒီလိုမျိုးလေကျွန်တော်တို့ကတရားဝင်ဆိုရမဟုတ်ဘူးကျွန်တော်တို့ဆိုရကပြီးရင်ကျွန်တော်တို့ဒီ
ဟိုဒီပြန်ပြီးတော့มาဒီတော်လိုင်းပြန်လုံးနေတဲ့လက်နက်ကန် PDF လူငယ်တွေဒီတရားဝင်စစ်သားမဟုတ်သေးဘူးဟုတ်ကဲ့အဲလောလောဆယ်ပြောတာဒါအမှတရားဝင်စစ်သားမဟုတ်လို့မာလာကောင်တွေကတရားဝင်စစ်သားလားလို့ပါချုပ်ပြီးပြင်းနေနှစ်ဖက်လုံးကတော့တရားမဝင်ဘူးဒါပေမဲ့ဘန်နာကိုကိုင်းတဲ့တာကမင်းအောင်နိုင်လက်ထဲမှာရှိတာဖြစ်တဲ့သူတို့ကတော့နည်းနည်းတရားဝင်တယ်လို့တော့ရှိနေတယ်နိုင်ငံတကာမှာတော့သူတို့ကတရားဝင်တယ်လို့ရှိနေတယ်ဗောနော်ဆိုတရားဝင်တာဟုတ်ကဲ့ဆိုတရားဝင်တယ်သူတို့ကလာတာရှိတယ်ရိတ်ခါရှိတယ်အကုန်ဗောနော်အဆုံးအထောက်ပံ့ကြည်တန်းဆာအကုန်လုံးရှိတယ်ဗောကျွန်တော်တို့ကအဲခွက်မခေါက်လို့ရှိရင်ကျွန်တော်တို့ခွက်ခေါက်ပြီးမှမတော်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်တော်နိုင်ရင်ရက်တန့်သွားတာကြားပြီအဲ့တော့ကျွန်တော်ရှိတယ်ဗျဟုတ်တယ်အဲ့ဒါကြောင့်ဒီကဏ္ဍမှာပါဝင်တယ်အဲကျွန်တော်တခါဒီကိုရိုစီပထမဆုံးလာတော့ကကျွန်တော်ပြောခဲ့တဲ့စကားလေးပေါ့ဟိုဟာနှစ်ဖက်တိုက်ပွဲမစတင်မီဟွန်းဟွန်းဟာနှစ်ဖက်အိုချိုထောက်ပံ့မှုကအဲအဆုံးဖြတ်ဖြစ်တယ်နှစ်ဖက်တိုက်ဒီအိုချိုထောက်ပံ့မှုကတိုက်ပွဲကိုအဆုံးဖြတ်ပေးနေပြီးသားဖြစ်တယ်ဆိုတော့ဟာဟိုအာဇင်ရိုမဲဟိုယိုကြီးအာဇင်ရိုမဲပြောသွားတဲ့စကားလေပေါ့အဲ့တော့အိုချိုထောက်ပံ့မှုကတိုက်ပွဲကိုချိုပြီးတော့အဆုံးဖြတ်ပေးနေပြီးသားအိုချိုထောက်ပံ့မှုကောင်းတဲ့လူကနိုင်မယ်ဆိုတော့ဟာဟိုအဆုံးပြပေးနေပြီသားအဓိကတော့ဒါကျွန်တော်တို့အဲထောက်ပို့အဖွဲ့တွေကဒီဒေါ်လာအိမ်မှာဘယ်လောက်ရေးကြည့်တယ်ဆိုတဲ့ဟာမျိုးပေါ့နော်ရေးကြည့်တယ်ဆိုတာလည်းအာဒေါ်လာပြည်သူတွေကနေပေးပို့လာတဲ့ထောက်ပို့ငွေတွေကိုဒေါ်လာအိမ်တပ်ဖွဲ့တွေလက်ထဲကိုခုနလိုတပြားမကျန်ရောက်ရှိစုဖို့အတွက်ကိုအရန်အရေးကြီးတဲ့ဂျာကန်ဆက်သွယ်ပေးတဲ့အဖွဲ့ဖြစ်တယ်ပေါ့နော်အဲ့တော့ဒီတပ်ဖွဲ့တွေလုံနိုင်လုံနိုင်သလောက်ဒီထောက်ပို့ငွေတွေပုံမရရှိနိုင်တဲ့အဲပြီးရင်ဒေါ်လာအိမ်တပ်ဖွဲ့တွေစီကိုအများကြီးပို့ပေးနိုင်တယ်ပေါ့နော်အဲ့တော့အဲ့လိုအဖွဲ့တွေကပို့ပြီးတော့စနစ်ကျနာတင်တယ်ပေါ့နော်စနစ်ရှိမှလည်းဒီငွေတွေအလေလွတ်မဖြစ်ဘဲနဲ့ထောက်ပို့ဒေါ်လာအိမ်တပ်ဖွဲ့တွေစီကိုရောက်မယ်ဒီလိုရောက်နိုင်မှလည်းသူတို့လိုအပ်တာတွေလှုပ်ဆောင်နိုင်မယ်မြန်မြန်ဆိုင်ဆိုင်နဲ့ဒေါ်လာရင်းမြန်မြန်ဆန်ဆန်ပြီးမဲ့အနေအထားဖြစ်တယ်ပေါ့နော်အဲ့တော့ကျတော့ဒေါ်လာရင်းမှာထောက်ပို့အဖွဲ့တွေအရန်ရေးကြည့်တာဖြစ်တဲ့အတွက်အဲဒီထောက်ပို့တွေရဲ့လုတ်ကင်ဆောင်ရွက်နေပုံကိုအခုလိုမျိုးဒါအဖွဲ့တစ်ခုနဲ့ပေါ့နော်ဒါကျွန်တော်ဒါကိုဟိုဟာတို့အဖွဲ့နဲ့ဒါကျွန်တော်အခုလိုမျိုးလေးဒါဝင်မြပေးတာပေါ့နော်အဓိကတော့ငါတို့စီမှာလည်းဒါမျိုးလေးလုတ်တင်နေဆိုပြီးတော့လုတ်လိုက်တဲ့ခါကျရင်ကျွန်တော်တို့တခြားအဖွဲ့တွေလည်းဒီလိုမျိုးအဲဒါထိထိရောက်လုံနိုင်တဲ့အဖွဲ့တွေဖြစ်လာစေခြင်းနဲ့အဲဒါကြောင့်မလို့ဒီလိုမျိုးပုံစံမျိုးတွေကျွန်တော်လုတ်စေခြင်းနဲ့အဲနောက်တစ်ခုကပြည်သူတွေအနေနဲ့လည်းပေါ့နော်ငါတို့ရဲ့ငွေတွေကထောက်ဖို့အဖွဲ့ကိုပေးလိုက်တယ်ဆိုပေမဲ့ဒေါ်လာရင်းတက်ဖွဲ့လေးစီကိုတပြားမကျန်ရောက်ပါလားဆိုတဲ့အသိစိတ်ကအရန် PD ဖြစ်စရာကောင်းတယ်အရန်ကြည်နူးစရာကောင်းတယ်ပေါ့နော်အဲတော့ကျွန်တော်ဆက်ပြီးတော့ဒီလိုပဲလက်တွဲညီညီပေါ့နော်ဒေါ်လာရင်းတက်ဖွဲ့တွေရောဒေါ်လာပြည်သူတွေရောဒါဒေါ်လာထောက်ပို့အဖွဲ့တွေရောလက်တွဲညီညီနဲ့အခုလိုမျိုးဆက်သွားမယ်ဆိုရင်ကျွန်တော်လိုချင်တဲ့ပန်းနဲ့ရောက်ကိုရောက်မယ်ဆိုတာလေးကျွန်တော်ဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်